ရှင်ครุมีခင်ကြီးဆက်တဲ့နော်ရှင်ครุมีခင်ကြီးဆက်တဲ့တိပိတာဆလံမေနော်ဒီချက်မှာကျွန်တော်တို့ဘုရားသခင်ပါထပ်ပြီးပေါ်ပြမလဲ။ទន្ទឹមမလဲបို့เนาะဒီឧស្សាហ៍ပិតនិយောရှင် ਦੇ ਮਾਰੀ ਮਾਤਾ यीमाने သရမောင်လာဇရုနော်သရမောင်လာဇရုနာတခင်ရှုစီတို့အကြောင်းကြားအကြောင်းကြားလာတယ်နော်ကိုရောချစ်တဲ့လာဇရုကျွန်တော်မောင်အပြင်းပြားတယ်အသေးအံဖြစ်တယ်နော်ချစ်ချင်းလိုက်လာပြီးတော့ချမ်းသာပေးဖို့တို့ခေါ်လိုက်တယ်ပေါ့နော် ကြောင်ကြားလိုက်တယ်ဆရာအဲ့တော့ကျွန်တော်တို့ဘာတင်ဂန်ဇာတူပြတ်တချစ်ကကျွန်တော်တို့ကဖယားကိုခေါ်ရမယ်တိကိစာရမှာပါဝင်ပတ်သက်ဖို့ဖိမန်တကာပြူအောင်အင်ဗိုက်လို့ရအောင်အင်ဗိုက်လို့ရအောင် แพย่าก็ไม่ติดหูล่ะติดอ่ะหมดดังนั้นจรุงรุ่นโกไตโกจ้าเนี่ยขอผိတ်ชินที่จรุงจม้าเกษะบะลุบะลุเจ้าอย่างอเขเคปยัตนาเทมวนหยกปางวินกุญญีภิษึนไปบาลุตะยวนผိတ်สาหมดหรอล่ะตะชู่ลูกเรียกตะยวนบ่ผิ่นบ่ท้อหุ้นดอกตะยวนบ่ขอหิงบ่ท้อหุ้นไอ้นี่ไอ้นี่ ပုံစံလေးရှိတယ်။နော်အဲ့တော့ဖေကအားလုံးတိတာပဲဆိုပြီးအဲ့လိုလုံလုံတော့မရဘူးကြာ။အော့စရအဲ့ဒီချိန်မှာအသေးသံဖြစ်နေလူနာတွေအများကြီးရှိပါလိမ့်မယ်။ပါလက်စတိုင်းမှာယူဒာပြည်မှာဒါမဲ့အားလုံးเนี่ยကိုတော်ကမပတ်သက်ဘူးတော့လား။နာဆရုเนี่ยပဲပတ်သက်တယ်ဆိုတာအဲ့ဒါလी 3000လို့ရှိတာ။များတကယ်အားလုံးတိတာပဲဆိုပြီးရောဂါပြီးအဲ့လိုမျိုး ตุตีน่าแม้ तू 見นาแม้ तू จี้แจเก่บ่ไอ้เดี๋ยวนี้တော့မလုပ်သိんဘူးဗျတိတိจาๆလေးဖိတ်မန်တကအပြုဒီအာကိုတကြီးနဲ့ကျွန်တော်ဂျမရေဘယ်ကိစ္စဘယ်လိုကိစ္စมากุนีบาม้าซาบาเก่บาดาเตช่าတရွင်မလိုဖိတ်ရအเจ้าจายะပြောออกมั้ยดาเยจีดาเนาะ ông lại Jeremy Tống san Tống Tống มาอะดา พญาน่ะงอกกูขอหลองเนี่ยงาทุมิติบแหมไม่ขออีเนาะมทุพญาไม่ทุတော့เลยกูอุตตัยอ่ะบามาไม่ทุတော့พญาหอไม่ขอတော့กูปรตนาเลยบามาไม่ทุတော့เออไม่ทุไม่ทุเนี่ยไม่ทุษะขึ้นตัวเนาะไม่ทุดาเนี่ยปี๊ดไว้เนาะสัตตึงไม่หละฤษาขออ่ะขอมาทุเลยพญาเนี่ย น่ะไม่คลมั้ยเนี่ยတော့မထူးပြ่ะဒါလေးလည်းตริฐถาစิกัญญัติရှိတယ်စကัญญัติရှိတယ်เนาะအဲ့တော့ဟလာကျွန်တော်ခက်ခဲပြည့်တနာပြင်ဘုရားကိုခေါ်ပါဘုရားကမခွန်မခေါ်ကြီးကြဲရတာထူးကြီးနေဘုရားမှတ်ပြမခေါ်တော့မထူးတော့တစิกัญญัติရှိတယ်သူစီးနေသူနေတာဒါตริฐถาမရှိတော့เนาะနောက်တစ်ချက်ကပါတွေ့ရလဲဆိုတော့ မနီမတာတို့လှုပ်ရှားရှိတာတို့အားလုံးလှုပ်ပါလေမြေလှုပ်ကြည့်ပါလေကျွန်တော်ပြောချင်တာကာတို့လှုပ်တက်တလုံးလှုပ်နေတယ်ကျွန်တော်တို့လှုပ်ပြီးတော့ဘာမှမထူဘာမှလှုပ်လို့မရတော့တဲ့အချင်းကြီးချက်မှာဟာကုလိုကဲပါဆိုပြီးចောင်း जा လိုက်တာအဲ့ဒီပုံ ਵੇਂ ဖြစ်လေနေနေပါပါနေထိုင်မကောင်းဖြစ်တာ ਨੇ တမ်းပြီးခေါ်လိုက်တဲ့ ਉਹ ဇာတော့မဖြစ်တော့လို့နားល ਿਆ ကျွန်တော်တို့အကြောင်းအရာကိစ္စတွေမှာလေကျွန်တော်တို့ကလူနီလူဟံနဲ့တက်တလောက်မှတ်တလောက်စူးစမ်းပြီးကြိတ်ပြီးဖြေရှင်းတတ်တဲ့အချင်းချင်းလောက်ကြည့်တယ်ကိုအားကိုကိုလူလူချင်းအားကိုငွေကြီးနဲ့အတက်ပညာတိပညာအတိုးအချုံနဲ့ကျွန်တော်တို့ဖြေရှင်းကြိကြတယ်လောက်ကြည့်တယ် ไอ้ดิโลမျိုးကိုကိုအားကိုးပြီးကိုနီကိုဟာနဲ့조사ပြီးဖြည့်ရှင်းနေဘယ်တော့မှဘုရားသခင်တကူນမေເລຂနာကိုမြีဆန်းဖို့အခွင့်အရေးမရှိဘူးဗျအဲ့လိုဖြစ်တယ်ဟောဆိုတော့ကိုလုံးနေဘုရားကမလုံးဘူးဘယ်သူ့ကြောင့်ကောင်းသွားတယ်လေဆိုတဲ့အပြည့်ရှိရှင်းလေးလေးကိုမြင်စေခြင်းတဲ့ဘုရားက เออตุลุโลกูโลโลก้าวทอดเลยโอเคทอดเลยปลื้มจ่องเลยไอ้หลุเลเลิกเลยพญาเลิกเลยไอ้ตัววายเลิกย่าราบ่ไอ้นี่หลุยอกอตอกอเรมาพญาทุกกูตูอปาไม่คันไนอูตูฐานตูเนี่ยตะมาวะมั้ยตูเนี่ยตบอคุณเราอ่ะตีอ่ะตัวก็อมีนะชินๆลีนๆเป็ดๆตะๆมีนเสียจริงนะเพราะฉะนั้นหลุเนี่ยอมีนะอมีนะยอทรุยนี่เลยเนี่ยพญาอัตเช่นเนี่ยพญาทခင်เลิกเลยสร้ากูไม่เมินตัดบุญธุสา ကျန်ရွှတ်တောင်းနေတစ်ဘက်ကလေးကျွန်တော်လှုပ်ကြည့်တယ်အလုံးပြေလေသွားတဲ့အခါမှာဟာမတော်တဆများတိုက်ဆိုင်သွားတာလားဒီတန်တွေကကျွန်တော်တစ်ခါတစ်ခါပြောင်းဝင်တက်တယ်ဒါဘုရားကြူတည်တယ်ဟာဒါမှမဟုတ်ဒါလှုပ်အကျင့်မှာပဲဒီကနေ့ဆိုဘုရားကိုခေါ်မှဘုရားကိုအားကိုးမှကျွန်တော်တို့တိကောင်းတိပိမဲ့ကျွန်တော်မလုံဖြစ်ဘူးမလုံမိဘူးအဲ့ဒီဘက်ကဟောကူတော့လေအဲ့လိုပဲ အဲ့လေမှာမုံတိုင်းပြီတော့ပေတရုရာကုပ်တို့ယောဟန်တို့အန်ဒရီတို့ဆိုတာဒီကြီးကိုနှစ်တွဲရ30တွေပဲလေသူတို့ရေယူကြွန်းတယ်မုံတိုင်းကတော့သူတို့ကမိနေကြပဲအဲ့ကမှာသူတို့၄ရက်ကဒီလေမမြုပ်တော့တဲ့သူတို့၄ရက်ကသူတို့အတွေ့ကြုံနဲ့သူတို့အတတ်ပညာနဲ့စူးစမ်းပြီးသူမလုပ်ကြည့်လေသူတို့ရုံးကန်ကြည့်တယ်နောက်ဆုံးဘလို့မမြရေဝင်လာလာလေကဘာဖြစ်လဲမြုပ်ခါနီးဖြစ်သွားမှာ ไอ้ชามะกูรอเปไปมาไอเนี่ยฮ่าๆตั้วหนูเนี่ยกูรอถ่ะวะเจอเราตีตากูหนีจริงหลุละหนียะเดะสุบีตั้วเปียวไอ้ชามะกูรออะเลถ้าเปียวจริงน่ะตรุ๊ละหลุเนี่ยกูรอไม่ป่าวตั๋วว่าตู่อไล้ตี้ตี้เน่ถ่าบีห่าหม่งน้ายผิดเน่ห่าดุขะเปียวกูไฮ้ไอ้จ่าเออโอเคบ่าหมปูเน่ก่าหลุเปิ้มแมะบ่เปียวมะขอมมชิ้นบ่าหลุเน่เป๋ยบี้ไอเนี่ยอ่าพะย่ะ တပောင်းရချစ်ဆရာကောင်းကျွန်တော်အယံသဘောချပြះကမခွန်ချစ်တူမပါဘူးဗျမလို့လှုပ်လားလှုပ်အရယ်ဆိုလဲလှုပ်မလှုပ်လို့ငါမလှုပ်ငါလှုပ်လဲမလို့မလှုပ်လားဒီပုံစံမျိုးနော်ဘာလို့ကျွန်တော်ကလှုပ်မှာမလှုပ်တတ်လဲကျွန်တော်ကရှောက်လှုပ်မဲတူလေအဲ့တော့ကျွန်တော်ကရှောက်လှုပ်ရင်ဟိုပြက်ကုန်ပါပဲအဲ့လိုဖြစ်သွားမှာဦးသူကတိတာနော်အဲ့တော့ မနီမတာလုခက်ပြီးပြလာခေါ်တယ်လာခေါ်တဲ့အချိန်မှလည်းလုံနေအောင်မယ်ဆိုတော့ကိုရောတိတော့မလိုက်သွားသေးဘူးအဲ့ဒီညီမเนี่ยလွတ်ထားလိုက်လှုပ်ကြည့်ပါစေဦးအစုံးนี่หลุดไปလိုက်သဘောကพี่มาตัวไล่ตัวတာเนาะဆိုတဲ့ပုံစံမျိုးဒါရက်စက်တာတော့မဟုတ်ဘူးဗျရက်စက်တာဘာဖြစ်လို့ဆိုလာအเจ้าจ้างတဲ့အခါมา ကိုယ်တော်ကဒီတဲ့င်းကိုရရတဲ့ခါမှာဗါပြောလဲအငဲလေးမှာထ <laughs> ိုသောသောယေရှုတည်ကြားတော်မူလေထိုအနာသည်သေနာမဟုတ်ဘုရားသခင်၏ဘုံတော်ကိုထင်ရှားစေသောအနာဖြစ်၏ထိုနာကြောင့်ဘုရားသခင်၏တားတော်သည်ဘုံထင်ရှားခြင်းရှိလိမ့်မည်ဟုမိန့်တော်မူ၏ဘယ်လိုမလဲလားဘယ်လိုပုံစံမဖြစ်ဖြစ်ဗျစီးပွားလဲလူဘူးလဲကြမ်းမာကြီးလားဗါပြတ်နာဘလောက်ကြီးကြီးအကိုလုံးဘုရားတဲ့ကတစ်ချက်ပဲရှုပ်တယ်ဘုံတော်ထင်ရှားဖို့ပဲ โกอ่ะรอไอ้ขาวเนี่ยอกกูไม่หยอกตัววะด่าเรางัดหลุมหีด่าเรางัดซีบัวอีด่าเรางัดจามะอีด่าเรางัดปัญญาอีด่าเรางัดไอ้บาอีญาอีสุบิกูอี้เปลี่ยนเลยตัวกูอี้อศีลเปลี่ยนตัวกูเราก็คราวนี้แล้วไปซินดากูกูกูเเล้วกูซาไปดิกูกิสาเปลี่ยนเลยตัวกูว่าเอตองตะตามเผยถึงไปกะไอ้หลอกกูไม่จริงเผยถึงมาเปล่าเปลี่ยนจริงแหละดิกิสาบ้งเหรอถีช้าหมดเพี้ยอ่ะเนาะ တကယ်သိချင်ပြန်ကြည့်တော့လေဖုရားသခင်အားလုံးသိတဲ့အတွေ့ဘာသမီးတွေအသက်တာမှာဖြစ်လာတဲ့အားလုံးကိုသူကခွင့်ပြုထားလို့ပဲဖြစ်တာပါပဲအဲ့သူခွင့်ပြုထားတဲ့ခါမှာဘုဆုပက်ဆက် ਨੇ မလတ်မပတ် ਨੇ ဒီကုန်းချုပ်ဖို့သူအလိုမရှိဘူးအဲ့တချက်ကျွန်တော်နားလည်အောင်ဒါစေနာမဟုတ်ဆိုတာဒီလိုဆုံးသွားဖို့သူဘယ်တော့မှမྱི་ရွယ်ဘူးနော်အဲ့တချက်စိတ်ချမှာကျွန်တော်ကိုယ်ရကိုယ်ရနဲ့အဆုံးတတ်သွားဖို့ဖုရားသခင်ဘယ်တော့မှမྱི་ရွယ်ထားဘူး การที่อัลลอห์ไม่ยัดเสร็จปุ๊บเราก็น้าเลยอ่ะเนาะพี่มาเราไปพระทิกินบงหน่อเทิญชาผู้บาสุระเปกก็เปลี่ยนซวยล่ะมั้ยไอ้เคสอ่ะไอ้ลูกจารย์เราเนี่ยตัดล่ะยินจารย์เราทุกข์จีนก็เราเย็นสายตัดล่ะเลยมั้ยเนาะตึกตုံลงเสียไม่ရှိတော့ตึกจ๊อกเสียไม่ရှိတော့อ๋อจากอัลลอห์พระทิกินบงหน่อเทิญชาผู้บามั้ยดาเนี่ยเป็นอสงต่ํามามาดาเนี่ยเป็นนี่กงชุบมามาเดี๋ยวเราเมียงหยองท้าไล่ နော်ဒါအေးကြည့်တယ်ဥစား။နော်အဲ့ဒါနဲ့တက်တက်သွားနေလိုက်တယ်။ကျန်းသာထမတော့၂ရက်လောက်သူထပ်နေလိုက်တယ်ပြောတယ်။ဒါပေမဲ့ခူဘက်မှာတော့သေပြီးတာ၄ရက်ဖြစ်သွားတယ်။ဒီကြားတော့မှဒီလိုလေးတော့ဖြစ်တယ်ဒီဥစားလေး။နော်။အဲ့ဒါနဲ့ပြီးမှသူကသေသွားပြီဆိုမှလာတယ်။ပွားစိုးတဲ့သူ့မိတ်ဆွေလာစလို့သွားနှိုးရအောင်။အိပ်ပျော်နေတယ်သွားနှိုးရအောင်။ လူတี่ยวလုံးသေသွားတဲ့ကိစ္စနော်လူတี่ยวလုံးသေသွားတဲ့ကိစ္စဖခင်ညာကြီးဘယ်တော့အဆင်မရှိလဲအဲ့ပျော်တာကိုနှိုးရအဆင်မရှိဘုရားသခင်ကတော့တိတ်ခက်ခဲတဲ့ပြဒနာဆိုတာမရှိပါဘူးတော့အရင်ပတ်ကကြုံပြောတယ်ဘုရားသခင်အာဗရာဟံမေးတယ်မလား is anything too hard for god ဘုရားသခင် ਨੇ တိတ်ခက်တဲ့ကိစ္စတစ်ခုခုရှိသလား လူရှိုးတာလိုရလေးပါအဲ့ဒီတော့ကိုနှိုးတဲ့ပုံစံတော့ပဲအဲ့ဒီတော့ပဲအားဆိုင်ရမှာအဲ့ဒီတော့ပဲအချိန်ပေးရမယ်အဲ့ဒါတော့ပဲလှုပ်ရမယ်အဲ့ဒီလိုမျိုးဆိုရပြီဆိုတော့ပုံစံမျိုးကတော့ပြောတာဒါပေမဲ့ဒီဘက်ကတော့မျက်လုံးပြမြက်ဆံပြတဲ့တခါတဲ့အထုထိတ်ကိုယောက်သွားပြီဥစားနော်အဲ့တော့လာကြတယ်ပြည်သီးရွာကိုယောက်တယ်ရွာတဲ့မဟုတ်ဝင်သေးဘူးအော်ဆိုတော့ तू က theme လှုပ်ရှားရှိတော့ခဏနေလိုက်တယ်မာရီမာသညီမထွက်လာมาသူเนเนပြောเสีย personally ปกวยเนเนပြောเสียလည်းရှိတယ်ပြီးမှလှုပ်ရှားရှိတာလှုပ်မယ်ဆိုတော့ยောက်ထိပ်ยောက်နေတော့မဝင်သေးပဲอ๋อตะခင်พยายောက်ထိပ်มายောက်နေတယ်ไอ้ค่ํามามาตายังตั๊วတယ်พอတွေ့တဲ့ค่ํามาตาบาပြောเลยอငွေ27 มาตากะตะคิงโกรอရှိတော့မူလင်းจမ ਈ မောင်မသိပါ if if you have been အဲ့ဒီမတိခင်အသေးအံဖြစ်နေတဲ့အချိန်မှာပဲကိုတော်ရှိခဲ့မဲ့ဆိုရင်ဒီလိုဖြစ်เสียちゃうမရှိจမတော်မောင်တွေมาလဲမဟုတ်ပါဆိုတော့ ਪਰ မတ်ချက် if တကယ်လို့မျာအကယ်၍ ကျွန်တော်တို့တခါတည်းအဲ့ဒီပုံစံဝင်သွားတယ်အကေရွိတကယ်လို့ညာအဲ့ဒီလိုဆိုရင်ကျွန်တော်ကပြောတယ်ဒါပေမဲ့အဲ့ဒီဟာကမှားတယ်တကယ်လို့ညာအကေရွိဆိုတာဟာမျိုးကျွန်တော်တို့မပြောပါဘူးဒါပေမဲ့မာတာစီနော့လှင်တယ် तू ပြောလိုက်မိတာကအကေရွိတကယ်လို့ညာကိုတော့ရှိကင်ကျွန်မမမတည်ဘူးဆိုအပြစ်တင်တဲ့ပုံစံနဲ့ စကားအကုန်ပြောလိုက်မိတဲ့သဘောဖြစ်သွားသူချက်ချင်းရိတ်မိတဲ့ခါမှာဘာစုသွားတစ်ခါပြန်ပြောလိုက်တယ်ဘလို့ပြန်ပြောလောက်ဆိုအញ្ញက်နှဆနှစ်မှာယခုတေလည်ရှိတော့လဲဟောပြန်လာရယ်เนาะအကဲွင့်ပြောလိုက်မိတယ်ပ้าသွားတာဒါမှချက်ချင်း तू ဘလို့ပြန်ပြင်လိုက်လဲဒါပေမဲ့အကုတေသွားပြီဆိုပေမဲ့လဲ ကိုယ်တော့သឹកတော့မယ်ဆိုရင်ကိုယ်တော့တခုခုလုပ်မယ်ဆိုရင်ထူးခြားမှုတခုတော့ရှိနိုင်သေးတယ်။အော်၊သူဒီဘက်ကသူ့ရဲ့မျောလင်းခြင်းလေးကိုသူပြန်ပြောင်းဝင်သွားတယ်။အဲ့တော့သခင်ပြားနဲ့တွေ့တဲ့အချိန်မှာအခေရွေးကောင်နေဘယ်သူပြောင်းသွားလဲ။ယခုတေးလဲရှိတော်လဲ။ဘက်ကပြောင်းသွားတယ်။အဲ့ဒီမှာမျောလင်းခြင်းတွေသဲပြန်ပါလာတယ်။မတက်ကမမှန်ဘူးကောသူ့ရဲ့ spiritual တက်လိုက်ကြလိုက်တော့ဖြစ်တယ်။ချက်ချက်သူမှားသွားချက်ချက် มันก็เลยตัวติชสุขใจม่ีตัวเลย damage ตะตมัดแท้ไม่ตัวอู้ขึ้นนะถ้าเราๆถึงกันสาอยู่พวกอ่ะเราเนี่ยติชๆไอ้ลูกอแต๊ะอาจารย์นี่ผิดแต่แต่บอชีเลยตะตมัดแท้เราก็ฮล่ะดิพยายามหลุไม่อยากอารมณ์หมิ่นใต้เนาะปูก้าวน่ะหมดตะไล่จะไล่တော့ไม่ผิดติมูดิศาสธุยนะเอ้อแล้วだใบแมะยะคุตีเล่ရှိတော့လဲဆိုတာကနောက်မကြ ပြားတဲ့ကြင်အတွက်နှောက်ကြတာဆိုတာဘာတခູ່မှမရှိဘယ်တော့ကျွန်တော်တို့ကစကားအကုတ်ကိုမပြောမိစဉ်း ਨੇ ဟာအခုကြမှာဒါဘာလုံးလို့ရတော့မှာလေအခုဆိုတော့အားလုံးသွားပြီးပြီးသွားပြီးရေစုံမျောပါပြီးဆိုတော့စိတ်ပြည့်တဲ့စကားမျိုးဘယ်တော့မှမပြောမိစဉ်း ਨੇ ယခုဒီလေရှိတော့လဲ သေသည်လိုဖြစ်သွားတဲ့အခြေအချီထိရောက်သွားတော့လေကိုယ့်ရဲ့အိမ်တော်ကြီးကကိုယ့်ရဲ့ကျမ်းမာကြီးကကိုယ့်ရဲ့စီးပွားကြီးကကိုယ့်ရဲ့ပညာကြီးကကိုယ့်ရဲ့လက်ရှိအခြေအနေကချိန်တဲ့ကဏ္ဍဟာသေသည်လိုဖြစ်သွားပြီဆိုတာပြည့်လည်ပြီ။ယခုတည်လျက်ရှိတော်လေ။နောက်ဆုံးအဆိုးအဆိုးအခြေအနေတို့ရောက်တော်လိုဖြစ်သွားတော့လေ။ကိုတော့တက်နိုင်တယ်။အဲ့တော့ကိုပြန်လာအောင်မယ်။ မပါအဲ့လိုတော့သူတစ်ချက်လေးလက်ကနေသူမြင်သွားတယ်တောင်းသူပြောလိုက်တယ်တမကျွန်တော်အကေဥတကယ်လို့များဆိုတော့အသုံးပုံနဲ့နောင်တာတွေအဲ့တာနေမပြောနေတော့ကျွန်တော်တိတ်ပြောရတယ်ဟာအဲ့လိုမှသိဟာတကယ်လို့များမဟုတ်တော့အဲ့လိုလှုပ်လိုက်ဟိုလိုလှုပ်လိုက်ဒါပွားပြီလေဘာမှပြောမနေလေအပေါပဲလေအတိမဖြစ်ဘူးအဲ့စကားနေဒါပေမဲ့ကျွန်တော်တိတ်ပြောတယ်တော့ हां 뭐와요라กว่าอะลุมางาทิอยู่ล่ะแก삐ยอဆိုတာမလို့ဝဲစကားမပြောနေတော့ हां အရန်จာတာဘယ်ငါအဲ့လိုမသိထမင်းစား gain 삐ยอဆိုတာမပြောတတ်ဘူးလေထိုင်နေရင်းနဲ့ဟိုကนอนတာနေ냐ရနိုင်သလားမသိဘူးนอนတာရတဲ့အတွေးကြီးဟလားဖြစ်မလားမပြောတတ်ပါဘူး क्वे စောင်းပြောတာလည်းမဟုတ်ပါဘူးတဲ့တေပြောတာပဲဖြစ်မှာပါ နော်ဆိုအဲ့ဒီအသုံးမဝင်တဲ့နောင်တာအဲ့ဒီစကားပြုတ်ကျွန်တော်တိတ်ပြောရပြ။နော်။အောက်ကဆင်းတာအောင်စင်းထွက်တယ်။ဟာအောင်းသွားတဲ့ကလေးဒီဟာအလုံမသိငါရဲကျိုးဆိုင်ဂုံတို့အလုံးထွက်တယ်ကွာအလုံမသိ။ပြောနေရလို့လေဘာလို့လဲ။4ရက်ကလေးဟာအလုံမသိကတိညာနေကောင်းတော့အောင်တော့ကွာငါကအကျိုးစားလိုက်ပြီးရော။တပူဆွေးတယ်။တံဝေကတံဝေကဆိုပူဆွေးရင်တတပဲမမအကျိုးမရှိ啊။ ဒါဥပမာပြောတာကျွန်내အယောက်စီတယ်ကျွန်내ကိစ္စတခုစီရှိတယ်ဗျဒီပြီးတော့တဲ့ဟာတွေမှာပြန်ပြီးတော့ပူဆွေးပြီးနောင်တရရပြီးဘာမှပြောလေလေးပိုစိတ်မကောင်းလေလေးပြောလေလေးပိုမချစ်မရဲဖြစ်လေလေးပြောလေလေးပိုပြီးတော့မချစ်မနဲ့ဖြစ်လေလေးပဲဖြစ်ပါလိမ့်မယ်အဲ့ဒါမျိုးอ่ะကိုယ်လိုရှိကြရင်ဆိုတော့အသေးအဖန်ဖြစ်နေတဲ့အခြေအနေတွေတည်သွားတဲ့အခြေအနေတွေဖြစ်တော့ညာလဲ ยกุผิดลินเสธีย่ะท้าหมยอดเลยโซ่อติกาละกะไม่กองเน่เดหาแท้โปกองเน่อนาคตตคูโอพยาธิกินเปรียญสินไปทาเน่ยงละไม่ยงรู้แล้วบ้าหลุดโลมั้ยเอายวยไกนดาโมดาไม่ยงรู้มั้ยอ่ะอะติกาละบะโลเว่ผิดเก่ผิดเก่ท้าไล่บ่า let by gone be by gone เฉโมรู้ပြောโลแจงเก่เดอย่างงะมาหมတ်ปูเด ရ oh um ှ Below, ိမှာရှိတဲ့အရာကံလာမြှော်လက်မြှော်တော့မှာဒါအကောင်းဆုံးဆိုတဲ့အရာဖြစ်တဲ့ခင်ကျွန်တော်ရဲ့အနာဂတ်ကိုသူအကောင်းဆုံးပြင်ဆင်ထားတယ်ဘယ်လိုပဲဖြစ်ဖြစ်အကောင်းဆုံးအနာဂတ်တခုရှိတယ်အကောင်းဆုံးနာဂတ်ရှိရတဲ့အ tane ဆိုးရွားတဲ့အတိတ်ကာလတွေဘာကိစ္စပူဆွေးနေရမှာလဲဟုတ်တယ်မလားအဲ့တဲ့ထိုကေ နော်အဲ့အိတ်အတိတ်ကလာတဲ့ထွက်ခက်ပူဆွေးခြင်းเนี่ยထွက်ခက်ယခုဖြစ်လင့်မူကားလက်တွေ့ជាក់ချက်သွားရမယ်နော်ဆော်ဒာသူရဲ့ဖြစ်စဉ်လေးတွေဒါတွေ့ရနော်အဲ့ဒီနေ့ပြန်လာတယ်အငဲ35မှာယေရှုမြေကြီးကြောက်ယေရှုမြေကြီးကြောက်မြေကြီးကြောက်တဲ့အကြောင်းကိုပြန်ပြီးတော့ 34ล่ะជីတော့သူရုံကြည်ခြင်းเนี่ยပြင်ဆင်ထားတာမတွေ့ရมาตฮาယခုဘယ်လိုပဲဖြစ်ဖြစ်ကိုတော်တခုလို့တော့ရမယ်လို့ပြောတော်ညာလဲတကယ်တမ်းတင်းကျဲဟူသွားပြီးចောက်တော့กูបိတ်ထားតែចောက်တော့ផ្ွှេលឡើងលို့ပြောတဲ့កាលមក तू កန့်ွက်တယ် तू កန့်ွက်တယ် လဲရရှိပြီးတယ်ဘာဖြစ်မလဲပုတ်နေတယ်တဘဘာလို့မလုပ်လို့လဲဆိုတော့တဘကအပေါ်လို့တွေမလုပ်ပါနဲ့တော့ဆိုတဲ့တဘမျိုးဖျားတကင်လှုပ်မဲ့အရာကိုကျွန်တော်ကန့်ွက်တက်တယ်ဘာလို့မလုပ်လို့လဲပြဒနာပြီးသွားပြီအားလုံးဆုံးသွားပြီအားလုံးရှုံးသွားပြီအားလုံးကိုယ်ကာဖြစ်ကုန်ပြီဘာလို့မလုပ်လို့လဲအခုကြမှာလို့ဖျားဘူးဘယ်တော့မှမပြောပါနဲ့အဲ့လိုမျိုး မပြောမိစပြုအေးကြီးတယ်ပြောရပြီးသားဖះသခင်ကနောက်ကြလာမရှိဘူးပုတ်ပြက်သွားတဲ့အထီးကိုလှုပ်ပေးလိုက်တယ်လေးရဘာလို့လေးသုံးမျက်မြောက်ဘာလို့မယွေလဲသူသုံးမျက်မြောက်ထမ်းမြောက်တယ်လာစုတယ်သုံးမျက်မြောက်တို့နေမှာရှင်အောင်လှုပ်မယ်ဆိုနည်းနည်းလေးသုံးသုံးသုံးလေးတွေညီသွားတော့မကောင်းဘူးလားမလို့ဘူးလေးရမှလှုပ်တာဘာဖြစ်လို့လဲဆိုတော့သူတို့ဂျူးထုံးဆောင်မှာမပါရှိလဲဆိုတော့တီသွားတဲ့လူပြောသုံးရအတွင်းပြတ်ရှင်တက်တယ် မျောသွားတာဘာညာအဲ့ဒါမျိုးကြီးရောတတ်တယ်ရာဘီဆရာကြီးပရိုဖက်ကြီးဘာရှိရှွတ်တောင်းပေးဒါတခခုသုံးရက်အတွင်းမှာအတချမ်းနီလန်เนี่ยပြောင်းရှင်တက်တယ်အငင်းပွားဆရာဖြစ်မှာစိုးလို့ပဲထိလွတ်ပေးလိုက်လေလေးရက်ဆိုတာသေချာသွားပြီတကယ်သေပြီပုတ်သွားပြီဒါဒါဒါအငင်းပွားဆရာအကြောင်းမရှိတော့အဆုံးနေလွတ်လိုက်တော့မှတ်တစ်ခါနေကျွန်တော်တက်တာမှာ ပြဿနာခက်ခဲအောင်ဖျားဆီယူလာတဲ့အခါမှာလုံးဝပုံအပ်လိုက်ပါကျွန်တော်ကျမလှုပ်တက်တော့လှုပ်ကြည့်တော့လှုပ်ပြီးဘာမှလှုပ်လို့မရတော့ဘူးတောင်ပေါ့ကိုတော့စီမံပြန်အပ်ပါတယ်ဒါအရှုံးပေးတဲ့ဆွတောင်းချက်ရေလုံးမခေါ်ပါဘူးအရှုံးနေရင်အေးပဲမဟုတ်ဘူးဗျာဒါတကယ့်အနှံ့ချင်းဆိုရဲတေးပဲတယောက်ဆရာဘာရှိလဲသူတို့အသိတော့နော်ဆောက်ဦးဆောက်တယ် တဝက်ပဲရှိသေးတယ်ပြဿနာကုံွားနေဘတ်ဂျက်ပြတ်သွားတာကိုကပြတ်ဖြစ်တော့ဟာအရှက်ကွဲတာပေါ့เนาะဆက်ပြတ်ဖြစ်ရှိကိုလိုလဲမရဆက်ဆော့ဘူးပြည်သူလည်းမရှိเนาะအဲ့ချိန်မှာတင်းစရာဆွတ်တော့နေပြည်သခင်ကြီးနဲ့ကျွန်တော်အိမ်ရှိပါတယ်တဲ့ကျွန်တော်သားသမီးတွေလည်းနေရဆရာရှိပါတယ်ကျွန်တော်လည်းနေရဆရာရှိပါတယ်တဲ့အခုဟာကကျွန်တော်နေဖို့မဟုတ်ဘူးကိုရောနေဖို့ဝယ်နေတယ်ကိုတော့ဆောက်ဦးမယ်တဲ့ကျွန်တော်တို့ဆက်မလုပ်တတ်တော့ဘူးတဲ့အဲ့တော့ကိုတော့နေရကြီးစားကိုတော့ပဲဆက်လုပ်တော့တဲ့ က <laughs> <laughs> ျွန်တော်မအောင်လုတတ်တော့ဘူးလေဒါကျွန်တော်ကိစ္စမဟုတ်ကျွန်တော် business မဟုတ်လေဒါကိုရော business ပဲလေအဲ့တော့ကျွန်တော်ကိုရောတစ်ခါမလို့ပူရမှာလေဒီကိစ္စကျွန်တော်ဘာမှမလုပ်တတ်တာအမှမဟုတ်ဆရာလိုက်ကိုမီတဲ့ surrender ကျွန်တော်အဲ့လို surrender တော့တခါလေလက်ဆုံးသွားပြီကျွန်တော်လက်ဆုံးသွားပြီဘာမှဆက်လုပ်လို့မရတော့ပါဘူးတော့ရိုက်လို့ဦးမှလေးသူကနော်အဲ့တော့ကျွန်တော်တို့အလံပြုံထောင်ပြီးထွက်ခဲ့အဲ့ဒါအရေးကြီးတယ် အဲ့လိုလေသူအလိုက်ကောရပ်ပိုင်အတွေးမှာပဲအလူရှင်နေပေါ်လာတယ်အမြန်ဆုံးချိန်မှာပဲဒီအစာဦးကလှလောက်ပေါပါလေးပြီးသွားပြီးသူတို့အမှချီမွအမှုမောရနာလုပ်ပြီးသူတို့အကောင်းဆုံးဖြစ်သွားတယ်တွေ့ရခေဟာဟွာချီဟွာငါဟွာလို့ပါညာညရှောက်လို့နေဒီဥစ္စာကြောက်ဦးမှာပဲကြောက်ဦးမယ်သူတို့လုပ်နေသူဖရဲလည်းအေးလုတ်ပါစီဆိုပြီးထိုင်ကြည့်နေမှာသူကလည်းကြည်ကောင်းကောင်းနဲ့ကြည့်နေမှာပဲနေဥစ္စာ so ဒီဒီဒီတဘာဝလ like ေးကြီးကိုကျွန်တော်တို့อ่ะနားလေရမှာเนาะဆုံးသွားပြီဘာမလုပ်လို့မရတော့ဘူးအဲ့ဒီပုံစံမျိုးလေးတစ်ခုရှိတယ်ဥစားเนาะနောက်တစ်ခုကြတော့ယုံကြည်ခြင်းနဲ့အဲ့လိုက်ပြီးဆိုရင်ပြည့်စင်ထားရမယ့်အရာလေးလည်းရှိပြန်တယ်ဗျဒီနှစ်ခုတော့မယုံနဲ့လုံးလုံးမရတော့ဘူးဆိုတာကမလုပ်အောင်ဘူးဆိုတာက уна เปော်เรလူနိလူဟာเนလူကိုอาโกบีชောက်ลุหลุเมยะတဲ့ဟာထားလိုက်တော့ নাম্বার တစ်ဖက်ကယုံကြည်ခြင်းဆိုတော့ပြင်ဆင်တဲ့အရာလဲပါရမယ်အဲ့ဒါမဟုတ်အဲ့ဒီယုံကြည်အပ်အတိဖြစ်သွားပြန်ရောဥမာရာကုတ်တ26မှာမပြောလဲဆိုတော့ဝိညာဉ်နဲ့กินသောကိုခန္ဓာသည်အတိဖြစ်သကဲ့သို့အจิตနဲ့กินသောယုံကြည်နေအတိဖြစ်ဆိုတော့ faith in action အဲ့ဒီ physical action ကြတော့အခုနလူကရှောက်လောက်တာကိုပြောတာမဟုတ်ဘူးဗျ။ယုံနေဆိုရင်ဖះလောက်တော့မယ်ဆိုရင်အဲ့ဒါကိုပြင်ဆင်ထားဖို့လိုတယ်။သူ့အနေနဲ့တော့လာစသူ့နဲ့ပတ်သက်ပြီးသူဘာမှလောက်လောက်လုံများတော့ဘူး။လာဆုံးသွားပြီ။ဟုတ်ပြီโอเคရထားလိုက်ငါကိုတော့လုပ်မယ်။ဒါပေမဲ့ကိုတော့လုပ်မယ်ဆိုတော့ယုံနေဆိုရင်အဲ့ဒီ thing ໃຫငယ်ချောက်တုံးကိုလည်းဖြန့်ထားပါလားကွယ်။ တော့ဘောကပြောနေတာ။တင်းကျောက်တော့ဘာလဲ။ဖွင့်ထားကိုတော့လာလို့ရှိသီချင်းကထမြောက်အောင်လှုပ်ပေးမယ်လို့မယုံဘူးလား။ယုံနေစွအဲ့ကျောက်တော့ဘာလှုပ်ထားသိနေ။ဖွင့်ထားလေပြင်ဆင်ထားတာရှိလား။မရှိဘူး။စဉ်းကုန်စင်စားဘောကလာ။လာစရုသီချင်းကထလာတဲ့ခါမှာသူ့ပတ်ထားတဲ့ဒီပိတ်စကိုခွာဖို့ဘာဖို့ကက်ကြီးဒီဓာ ड़ी ပါ ड़ी ညာ ड़ी အစင်းတွေယူထားတာလည်းမရှိဘူး။ ပြန်လူတွေပြောထားမယ်ငါတို့သခင်လာလို့ရှိရင်လာစုတို့ဒီပုတ်နေပေမဲ့သူတေးကြီးကထမြအောင်သူလုပ်နိုင်မယ်မယုံရင်ကြည်နေဆိုပြီးခေါ်ထားတာလည်းမရှိဘူးကျို့တင်အင်ထရိုခင်းလာလည်းမရှိတဲ့အပြည့်ဒီကြောက်တုံးဖွဲ့มาလို့ပြောတဲ့ခါမှာမာသကန့်ကွက်နေတယ်တွေ့ရအဲ့ဒါကသခင်ရှိဘာဖြစ်သွားလဲမြိတ်ကြစားပြင်ဆင်ထားချင်းမရှိတော့ယုံကြည်ချင်းဒီနည်းပြောရင်လိုက်လျှောက်မှုမရှိတော့ယုံကြည်ချင်းတော့ရုံနေဆိုပြီးတော့မှဒီတိုင်းမနေရုံ อยู่ไหนสุบดีได้นี่อะห่าบาลูกขอเลยอะแทไม่ရှိเตยยုံจင်းဖြစ်တော့မှာတော့သူว่าไงยုံน่ะเว้ damage บาพี่หลุเลยไม่คันซาอ่ะแหละอยู่ไหนสุบาลงมามั้ยปิเส้นท้ามาปิเส้นท้ามาไปជីเตซี้ออกมาตั้วมวยบีไอ้ตัวไอ้หน้าบาลูกท้าแหละปิเส้นท้าอะแห่หุบบ่มาล่ะคลีอ่ะไม่มีอาทิเว้ยเนี่ยอนี้นี่บาริแหวกท้าบ่หลุหลอล่ะปะแคเลริแหวกท้าบ่หลุล่ะ ကျောင်းဆရာဟူပေါတာဒီကောင်းချော်ရီနေုံလီဟဲ့ကလေးကိုမြင်ရမှငါတို့ဒါဒီဝေကြရအောင်ဆိုခင်ဗျာအရင်နောက်ကြတော့ဟုတ်တယ်မလားကလေးကိုမမြင်ရပြီပဲဒီဘိုက်ထဲမှာကလေးရှိတယ်ဆိုတာမယုံဘူးလားဟုတ်တယ်မလားယုံကြည်စွာဒါပဲဗတိတိတည်နေတဲ့ကာလဗတိတိတည်နေတဲ့ကာလမှာဘုရားသခင်ရဲလောက်ဆောင်မှုတွေရှိနေတဲ့အခါမှာမလွဲမသွေဒါဖြစ်ကိုဖြစ်လာမယ်ဆိုတော့ မြှော်လင့်ထားတဲ့အခါမှာပြင်ဆင်ထားရမယ်ပြင်ဆင်ထားမှုမရှိတာကိုဖုရားစိတ်ပြက်နေနေရုံကြောင်ဝန်းနေတယ်ဒီလိုတွေ့ရဥစားနော်အဲ့တော့အဲ့ကြမှာအကြီးကျယ်အံ့ဩမနေနဲ့ဒီလိုပဲဖြစ်ရမှာပဲလို့ပဲကျွန်တော်တို့ကဝန်ခံဖို့ပြင်ဆင်ထားရမယ်တကယ်အံ့ဩပဲဓမိလက္ခဏာကျွန်တော်တတ်တာမှာဖြစ်လာတဲ့အခါမှာထွတ်ထွတ်ထွတ်အံ့ဩကြမှာမလို့ဘူးဗျအံ့ဩလို့ဆိုအထိပ္ပယ်ကပါလဲမမြှော်လင့်ထားလို့ပဲ တော်ဘုရားတင်နေပတ်သက်လိုက်တကုံးလုံးလည်းခံစားမှုကျွန်တော်မအခွင့်အရေးအများကြီးတယ်တကုံးနေမဲ့ခနာခံစားရတဲ့မြင်ရတဲ့အခါမှလည်းပါဇက်ကြီးအားပြီးဘာမှအံ့ဩစရာအကြောင်းမရှိဘူးဘုရားကငကိုယ်လေးအံ့ဩစရာကောင်းတဲ့ဘုရားဆိုကျွန်တော်သိထားပြီးသားပဲအဲ့ဒီအံ့ဩတာကဘာမှနေတာဆိုတော့နားလေဟောအဲ့တော့ပြင်ဆင်ထားရအောင်ပြင်ဆင်ထားဆိုတော့ဘုရားလှုပ်ရှားရှိတဲ့လေးလေးလှုပ်ထားရမယ်ဒါအရေးကြီးတယ်ဘုရားမလှုပ်ရင်ဆိုပြီးလှုပ်ထားတဲ့ပုံစံမျိုးမဟုတ်ဘူးဗျာ ဖုရားလုံနေတယ်ဆိုတော့ကိုယုံကြည်ပြီးညှိုးလိမ့်ပြီးမလုထားအောင်လေပြင်စင်ကြအောင်ပြင်စင်ထားဖို့ပြောတာအဲ့ဒါကိုဆိုလိုတာဖြစ်တယ်နော်ဒါကစိတ်သုံးမှုပါတော့ယုံကြည်ခြင်းဒီလိုအသက်ရှိသောယုံကြည်ခြင်းအဲ့အဲ့ဒါယုံကြည်တယ်တို့စားနောက်တစ်ချက်ပါတော့တွေ့ရလဲဆိုတော့ဒီအဆိုးအဆိုးအခြေအနေတခုကိုရောက်သွားပြီမဲ့သူတို့ပြန်ရတယ် hari mata la su do thuru pyan ya de da le o tui ya takhin pyao thuru kho de achaimi yaum la de pon san myo paw daw nya le na sau ni gung choun la de ma akaw thun ya lat pyan thwet la da ta kholung choun mi chi lai de kha ma na a de lo ko chit de lu ko chit de aya song song daw ya de lo myo pon san phit kaung phit pin me မယုံကြည်နေပါနောက်ဆုံးဇသိန်းတဲ့အခါဘယ်လိုပြန်ဖြစ်မလဲပြင်ရတယ်ဒီပုံစံမျိုးတွေ့ရနော်အဲ့ဒါဘာဖြစ်လို့လဲဆိုတော့အဲ့ဒါဘာဖြစ်လို့လဲဆိုတော့မာရီမာတာလာစုမောင်တော်က၃ယောဟဟာတခင်ဖီးယားနဲ့ဘယ်လိုဆက်ဆိုင်ရှိလဲအရင်ရင်းနေအဲ့ဒါလေးတတိထားမာရီမာတာပြောကြတဲ့ကဘယ်လိုပြောလဲကိုရောချစ်တဲ့ ကျမတို့မောင်လာစရုအဲစကားဟောတတိတာမမေမာသားပြောလိုက်ခလေကကျမတို့မောင်လာစရုတော့ဒီလိုဖြစ်နေပြီကိုတော့ទីချင်မှာလဲទីမှာပေါ်လीလာစရုကကိုတော့မတိဘူးတော့များပါတယ်ဒါမဲ့လဲဘာပဲဖြစ်ပေါ်လीကြွလာပြီးတော့มาကြောက်အောင်လှုပ်ပေးပါလို့ပြောတာမဟုတ်ဘူးပြောကြခက်တိကြတယ်ပတ်သက်မှုရှိခိုင်မှာရက်တော့ဆက်မှုရှိပြောကြတယ်ဘလို့ပြောလဲကိုတော့ຟીတာမကဘာလဲကိုတော့ချက်တဲ့ ကိုယ်တော်သံယောဇဉ်ရှိလက်ကိုတော်တေချာတိလက်ကိုတော် ਨੇ ယဉ်นี่ थेट ကျမတို့မောင်လာဇရူဒီနေ့ကျွန်တော်တို့ဖះဇီကိုသွားပြီးအခက်ခဲကိုတင်ပြပြီးဆူတောင်းတယ်ကျွန်တော်နဲ့ဖះတခင် ਨੇ ယဉ်นี่မှုမရှိအောင်ဒီပေါ့အကူကြီးလို့လို့သွားတာပဲဖះဇီရောဂျန်တဲ့အချိန်မှာပတ်သက်မှု မရှိတဲ့ပုံစံမျိ त त ုးဥပမာဘာနဲ့တူလဲတီအီလူတယောက်ဟာအာနာရှိတယ်ငွေကြီးရှိတယ်တတ်နိုင်တယ်ကုညီမဆတ်တတ်တယ်ဒါပေမဲ့အဲ့ဒီလူကမသိဘူးအဲ့ဒီလူ ਨੇ တခါမှမသိဘူးမရင်းနှီးဘူးဒါပေမဲ့အဲ့ဒီလူစင်မှာသွားပြီးちょちょちょနဲ့သွားအကူညီတောင်းရတဲ့ပုံစံမျိုးဖြစ်နေတယ်ဒီနေ့ဆူတောင်းတာတွေကသိထားတဲ့အခါမရှိထောင်းဟဲ့ငါတို့သွားမြောင်းထုတ်ပလား အလို့တော့အေးကူညီပါမလား။တူကငါတို့နေမှာမသိပဲ။တူကငါတို့ကမသိဘူး။ငါတို့ကတော့သူကတိတာတော့တူကငါတို့ကမသိဘူး။သူနဲ့ငါတို့ကမသိဘူး။ဒါပေမဲ့အဲ့တော့ငါတို့အကူညီတွားတောင်းအောင်ပါဆို။အိုးအာနာဇီယာကောင်းလိုက်တာ။ဒါကြီးကအိုးမလွယ်ဘူးနဲ့တူတယ်ဆိုပြီးပုံစံမျိုးတွေအကူဆူတောင်းနေတာ။အရေးအကြောင်းရှိမှဘုရားစီကိုတွားတယ်။အခက်အခဲရှိမှဆူတောင်းတယ်။ចណៃជិសុដောင်းចណៃជិဘုရား ਨੇ សកាមပြောចណៃជិဘုရား ਨੇ មេត្តាមិនខ្វេះဘူး။အဲ့ဒါဘာဆက်ဆံမို့လဲ။ เออก็มันไม่หมုတ်ไม่เหย่ลาบีสุตองเนี่ยกูรอฉิเตตาปโยနေတဲ့အဖေကြီးဒီလိုလာဆမ်းမှာกูတော့တိတ်ชาติတဲ့จม้าဘူးပါสุตองนี่แหละติပြီးตายินนี่ပြီးตาဒီပုံစံမျိုးမဖြစ်သင့်ဘူးလားဟမ်ไอ้อูดွားတယ် อ๋อบูดู๊ยแลเลยอ๋อเอ๊ะบูดู๊ยแลอ๋อบูดู๊ยနေပါလား誒လာမဟုတ်ကိုယ်ဟာဘာကြီးကော်ဖီလေဖေးလေထောက်ကြောင်ဘယ်လဲဘယ်ကလေ့လာကြလဲပါလဲအထူးတက္ကိဆာရှိလားအဲဟုတ်ပါနေနေကောင်း誒လာပါနေရှိပါတယ်誒ကိစ္စလေးတော့တခုတော့ရှိတယ်အဲ့တော့ဘာလဲဘာပြဿနာရှိလဲပါညာဆိုတော့ခင်မရင်းနှီးနေတခါတဲ့ချစ်ခင်နှစ်သက်စုံမျိုးဆိုတော့အပြဿနာလေးကိုပြောလိုက်တယ်ပြီးသွားအကူကกระทမ်းပြီးခေါင်းကိုဘယ်စပြောမှာမသိ ဘက်ကစာပြောမယ်ဘေးကစာပြောအာရီနာပြီးကြောက်ကြောက်လန့်လန့်နဲ့နေပြောငါပြောလို့ဟောမတောက်တောက်လွှဲချန်နေတယ်အခုဆူတောင်းနေအဲ့ဒီပုံမျိုးနေပြောငါပြောနေမပြောငါပြောဆရာ့ကိုပြော gain ချက်ချက်ရီတွေ့ရင်ဆူတောင်းခိုင်းဖို့ပဲတတိယတပိတ်တိုက်ဖို့တော့တတိယမျိုးကိုလေတော့မေးမိတယ်အဆင်ပြေလားမေးပြေမလဲ နီးကောင်းလားမကောင်းစီပွားရေးစက်တဲနဲ့ကျွေးရတွင်တောမှာမင်းနဲ့မေးလိုက်လွာရဆွတောင်းပေးရပို့ဆွတောင်းပေးရပို့အဲ့တဲ့သိကြတာဘာမှမရှိဘူးဒါဆွတောင်းပေးလိုက်ယူမယ်ဆိုတော့တော်သေးတယ်တော့ထမင်းမှကျွေးရမှာအော် second hand phrase ဆိုခေါ် second handed phrase ဆိုတာ the sink answer down la we kan shut down down so ba ng ai na ba di kalaga yi ba phi down ne chan kwe ba lo bu ba lo mo bo to sui bi kwe down ne ma mo kalaga yi ne chan kwe down ba lo bu ha ha lu ri lu ri phya si ဝင်လို့ရအောင်ဘောအေးလူတွေခဏထားဘသူဝင်မို့လဲ။ဘုံဝင်မို့ဘသူနဲ့ဝင်ရအောင်လား။ဟမ်ဘသူကကို့ခေါ် വാ ဖို့လို့လဲ။ဘသူကကို့ခေါ် വാ ဖို့လို့လဲ။ဟွန်းအဲ့ဒါဖျားသခင်မြတ်မောက်တော်နားရောက်တဲ့ကလက ाई နဲ့ क्वे နေတယ်။အဲ့ဒါဟောအแทမဝင်ဘူးရစ်တီရစ်တီလှုပ်နေတယ်။မလှုပ်နေတာလား။ ปานไล่ชาโอ้ยละอะเทขอดอพี่วะไอ้ปวยซาชาได้อิจก็มาเปี่ยวอูจานเน่ล็อกกี้เอางานเคสมาปวยซาปวยซาไม่รู้บาแต่เรายีทาแล้วปวยซาชานี่ล่ะมั้ยอะวิญญาณเคสตอนตัวปวยซาเนี่ยตัวมาย่าอิจก็ปานี่ล่ะทีนี้เราอ่ะอะไรผิดน่ะปะดู่ว่าเรากูพยาธิเคณฑ์ญาติหมอตอสิขอท้วยไปเสีย မလို့လို့ကျွန်တော်တက်ဘာသူမှပြောပေးစရာလည်းမလို့ဒါ first hand prayer ဖြစ်ပြ Second hand prayer တော့မလို့ဒါလည်းပြောနေရတာပဲချီလခီလဒရိယာလို့ဆုတောင်းခြင်းတော့ထဲပြီးတောင်းပြီးကျေးဇူးတင်ပါတယ်အဲ့ဒါလားဒါပေမဲ့သူများကကိုတောင်းပေးမှဘုရားကတိသွားတယ်ဆိုတော့မဖြစ်စည်နေမှာအဲ့ဒါဆိုကိုကဘယ်ချင်းနေဆိုက်သွားတာကိုကဘုရားသခင်ဘုရားသခင်တိလားဟိုတယောက်လေး ရတယ်ကွာ but, ။အော်ဘာသူလဲ။အော်นูလေးတောင်တကုန်းမှာနေနေလေ။သူပဲလဲမှာလေ။တီးအေးသူ့အတွက်ပါပြောပြတာပါ။သူ့မှာပြဿနာသူ့အမသာပါဦး။အော်ဟလာ။သူကဘာလို့သူကသူမလာနဲ့မလာရဲလို့တဲ့သူကဘာပြော။ပြဿနာကလည်းဘာဘာတွေများပ้าနေလဲကွ။မင်းတို့ကငါအဲ့လောက်ကြောက်စရာကောင်းနေလား။နော်။ယုံကြည်သူတကင်ရှိပြောလို့ငါတို့ရောငါတိတယ်နာမည်နဲ့တိတယ်သေဖေကိုရည်တွဲလေ။ ရှ on ိတယ်ပြေ uh ာတာယินิมုံရှိဘာလို့ယินิมုံရှိလဲမိဒာမရှိရင်ဘာလို့မိဒာမရှိလဲဖះနေမှာစကားမှမပြော ਵੇਂ တင်းချက်တင်းမမအားရတယ်ဖះနေချက်တင်းလောက်အောင်ဟုတ်ကဲ့အားရတယ်လူလူကြီးချက်တင်းလောက်တခါမှမမြင်ဘူးတဲ့လူနဲ့တော့ချက်တင်းလောက်မလေးရှားမှာလာမကြည့်အရိကောင်လေးက ចិត្តတိလုံနေတဲ့ရေးစားဖြစ်သွားတာဒါပေမဲ့ဟိုမှာတော့တိတယ်မှာမျက်နှာလေးမြင်နေရတော့ဓာတ်ပုံလေးပို့လိုက်တော့โอเคတာချိမ့်တွေ့တယ်သွားလားပုံသင်လဲတွေ့လိုက်ကောသူ့ကသူတတ်တည်သွားတာတတ်တကယ်ဟိုတိเนี่ยဖတ်လိုက်တယ်ဂျာနေမှာသူရေးသွားတော့ဘာလဲအပြင်မှာအဲ့ဒီပုံမြန်ရှီငါမချစ်ပါဘူးတဲ့ဆိုဘယ်လိုဘယ်လိုလှည့်လိုက်လဲမသိဘူးသူသားတကယ်မြင်တဲ့ခါကျတော့တမျိုးဖြစ်နေအဲ့ဒီခါမှာ तू မလှုံမှန်သူကသူတတ်တည်သွားတယ် အဲ့တော့ချက်တာလဲကြီးချက်ကြအသက်ပါပါတော့အရရရှိတာမှားပါတယ် bari ဒါ၄လားပြဿနာနေအမျိုးမျိုးပါအဲ့တော့အာအာရာလူလူကြီးမဲ့စကားပြောဖို့စဉ်းစားနေတယ်ဟုတ်လားဟိုတော့တော့ဒီလိုလူရှိမှစကားပြောလို့ရတယ်စကားပြောဖို့လိုက်ရှာတယ်အခုတော့ဘာကြီးလိုက်ရောတယောက်မို့တယောက်ကအွန်လိုင်းပေါ်မှာရှိနေပါလေလှုပ်နေမှာအာအာရာအွန်လိုင်းပေါ်မှာရှိတယ်တင်တင်နဲ့တင်မဲ့သူတို့ပုံမဲ့သူတို့တင်နေတာသူများပုံလဲမတင်ဘူးကြီးနေတာ မကြည့်ကြီးမှာသုံးမမြင်ရဆုံးပုံစံအမျိုးမျိုးမျက်စီကိုနှောက်နေတာပဲတချို့လာလူလူချင်းတော့စကားပြောတယ်လူလူချင်းတော့အချိန်ပြီလူလူချင်းတော့ယဉ်နီးလေလူလူချင်းတော့တိကျွန်းလေဖျားရတဲ့ကြရောဘာလို့အချိန်ပြီလဲဖျားရတဲ့ကြဘာစကားဖျားရတဲ့ကြရောဘာလို့မယဉ်နီးလဲဖျားရတဲ့ကြရောဘာလို့မကြွန်းလဲကျွန်းထားပြီးသားအခန့်ရှိတဲ့မာရီမာတာရောအကူကြီးတောင်းလိုက်တာကိုတော့ချစ်တဲ့ကျမတို့မောင်လာစရုအပိုင်ပြောတာ ติต่อတော့မှာပြန်ရှင်းလာတယ်ကြီးနီးပြီးတာအခန့်ရှိတယ်တကရင်ရှူကလဲအဲ့ဒီချိန်ခါမှာဖျားတဲ့လူတွေတိုင်းပြောင်းအောင်မလုပ်ပြေးဘူးဗျ။라즈သူ့တည်တဲ့ချိန်မှာ라သူရဲ့တခြားဂျူးအလောင်းတွေလည်းအများကြီးရှိမှာပဲမထောက်ဘူး။라즈သူ့ပဲထားမတူနော်ခွေးချခွေးချတော့လုံပါပဲ။ကျွန်တော်ပြောရဲတယ်ခွေးချခွေးချရှိ။အလိုက်တိတိနဲ့ဖျားကအကုန်ရှောက်လုတ်ပြင်းမယ်တော့မထင်ね။ မလုပ်ဘူးဗျာသူနဲ့ဘလောက်သိလဲသူနဲ့ဘလောက်ရင်းီးလဲသူ့ဘလောက်ချစ်လဲသူကဘလောက်ချစ်လဲအဲ့ဒီပုံမှာကြွားလိုက်မယ်နည်းနည်းလေးတော့ခွဲခြားမှုလို့ရှိတယ်နော်ကိုကနေခြင်းလိုနေပြီးပါအချိန်တန်ဖျားစီကအကောင်ဆုံးအကုံသူများနှီးတူရမယ်ဆိုတော့အဲ့လိုခပ်ပေါပေါတော့မတွေးစီချင်ဘူးဗျာမာနမသာအပိုင်အတွက်တာလားသူကိုတော့ချစ်တယ်ဘယ်တော့မှမတူစာမဆုံးရှုံးနိုင်ဘူးဆိုတော့တစ်ဖက်တော့သူမျောလင့်ထားတယ်ယခုသင်လဲရှိတော်လဲ ကိုယ်တော်တခုလှုပ်ပေးမယ်လို့တော့ကျွန်တော်မျှော်လင့်ပါတယ်ဆိုတဲ့အာကကိုတော်ချစ်တဲ့လားစုဒါမှမဟုတ်ဘုရားသခင်ကိုချစ်ပြီးဘုရားချစ်တဲ့သူတွေအတွက်ဘုရားသခင်ပြင်ဆင်ထားတဲ့အနာဂတ်ကမျက်စိနဲ့တော့မမြင်ဘူးဗျမြင်ဘူးရတဲ့ပုံကောင်းတယ်ကြောက်ဘူးရတဲ့ပုံကောင်းတယ်စဉ်းစားကြည့်လေဆာအဲ့တဲ့ပုံကောင်းတယ်ပြုံးလားမပြုံးဘူးဟမ်မြေုံးလားအေးပြုံးလို့မပြရဘူး ကိုယ်တော့ချစ်တဲ့သူအဲ့တော့ကိုကုတ်ကိုလည်းကိုတော့ချစ်တဲ့သူဆိုတော့ခံစားရရေးလားဟင်းကိုကုတ်ကအဲ့ဒါရေးကြီးတယ်နော်ဒါ confidence ပဲဒါယဉ်ရင်ချင်းပဲဒါစိတ်ချမှုဖြစ်စေတယ်ဒါမို့ယောကငါချစ်တော်မှုတော့တပည့်ရော် believe desirable ယောကကသူ့ကိုသူပြောတကယ်တော့ဘသူမှသူမပြောဘူး အခင်ပြားကိုရယ်မင်းတို့ဆက်ညောက်တွေမှာငါရုံးအောင်အချစ်ဆုံးဒီလိုထုတ်မပြောပါဘူး။ဒါပေမယ့်ရုံးကတေးချပေါ့ဒီဆက်ညောက်တွေမှာကိုတော့ငါ့ကိုချစ်ဆုံးကွ။ तू ပြောရဲတယ်။ तू ပြောတော့လေအဲတိုင်းဖြစ်သွားတာပဲတွေ့ရတယ်ဟုတ်လား။ကိုရောဆက်ညောက်တွေမှာရုံးအောင်ငါချစ်ဆုံးမပြောပါဘူး။ကျွန်တော်ဆက်ညောက်ကလည်းအေးကွာရုံးဟိုင်းငါတို့ထဲမှာတခင်ပြားတော့မင်းကိုချစ်ဆုံးပဲ။ကိုဆက်ညောက်တေးချပေါ့မပြောဘူးမနာလို့။ မနာလိုဖြစ်တာပဲချင်းချင်းတခြားလူတော်မျိုးအစ်စင်ယောက်ကတျောတျောအောင်ခုတ်နေတယ်တျောတျောခတ်နေတယ်တျောတျောမနာလိုဖြစ်နေတာကိုရောဘယင်ဖြစ်နေဒီဘေးမှာဘာသူနေရမလဲလုနေတာသူတွေဇာတိတဘောရှိတာဦးထားမလို့ပြီးနောက်ပိုင်းမှသာသူတို့တကယ်ဝဉ္ဉီတဘောဖြစ်သွားတာကိုရောအတိမကံကြီးတောက်လျှောက်လိုက်နေတဲ့အချိန်မှာတျောပေါတျောမှုတိတာမပွားပါဘူးဒါမို့ရောအတကူတူအပ္ပိုင်းမေ you are crazy jammer ยีれคำมาบ่รู้ยีเลยชิดတော်มุต้อตบ่เรออแป๊กกูยีด่ะตูขำซ่าห่ะเดตูยုံแหนตูตีเนี่ยกูรอตูกี้ด่ะกูรอตูเสร็จสรรหน่ะตะกี้เมียง้ากุชิดเเล้วซอตูตีจาบอกตูผิดนี่เอร่ะกะหมากูมะม้าวู้ซอนาเลยอ่ะน้องนี่พยาธ้ามีรึพยาธ้ามีมั้ยถ้าเมียชิดတော်มุต้อท้ามีล่ะ I am beloved son of God i believe a daughter of god so be ello ခံစားချက်လေးရှိလားမရှိဘူးဖះသားသမီးတွေရော గొ တော့ရောင်စိန်နေဖះသားသမီးတွေဆိုတော့ရော గొ တော့အစ်င့်မှာပဲမရှိပါနဲ့နည်းနည်းလေးခြုံလိုက်နည်းနည်းလေးခေါင်းလေးတစ်လုံးပုံမြင့်လိုက်ချစ်တော်မူသောသမီးချစ်တော်မူသောဒါအဖေကြီးအဖေချစ်တဲ့သမီးပြောနေတယ် พี่ฉิเตตาสุตองนี่แหละมายูยูเนี่ยลามาอปุตบ้อສောင်းเนี่ยခြေကတ်ရှင်เนี่ยตွားมาเอဲ့လို့ပြောလို့ဘုရားစိတ်သိုးมาလာဟောဟုတ်တယ်ဟောอ๋อ of course ဟောတော့မตีကြတော့မသားရေဒါပဲลาเลยตုံပြန်เลยဒါပဲตုံပြန်มามั้ยอ๋อเม้โก๊ะเม้งาเมียวฉิတယ်လို့เมียวဘာပြောလို့เมียอ่ะไม่บาเนี่ยเบ็ดတော့มาบะရားလို့ပြောก้าวเนี่ยတယ်บะတော့มาလို့ပြောมาตาเอ้ยစိတ်ช้ํามุ အဲ့ဒီအခံကအများကြီးစကားပြောသွားတာတော့ဘုရားသခင်အစိုးရအောင်ဒီကိစ္စတစ်ခုဖြည့်ရှင်းပေးမယ်လို့တေချာပေါက်ဘာလို့မယုံနိုင်နေလဲဆိုတာသူနဲ့ဘုရားနဲ့ယင်းနီးတဲ့အခံမျိုးရှိလို့ပဲသူနဲ့ဘုရားတွေအချိန်ယူခဲ့တာမရှိလို့ပဲဘုရားသူ့အစ်စ်တယ်ဆိုတာ तू မခံစားရရင် तू ပြင်ဆင်ပေးမယ်လို့ तू မယုံတော့ तू ဆိုဝီစွာတန်တဲ့ရီနဲ့သွားတော့မယ်အဲ့လိုမဖြစ်စေနဲ့အဲ့တော့ဒီကြားထဲမှာဘာတော်အောင်လဲမိသဟန်ရဘုရားနဲ့မိသဟန်ဖွယ် พระพญาเนี่ยยินีซัวดาวยอบา20 27มาบ่ပြောเลยท่อพระพญานี่อจ้วนฤยမိทาภွဲลงหึดุปิมาสุตองญินอภีดุปิมาออบะนิมิเลคะนาคันซาไลมดุปิมากองซาญินโตยอดุปิมาจ้ํามาญินโตยောက်ไลมซื้อได้อะยาตุ้ยอะฤอุสานเนาะเออแล้วก็ဒီปิตาสุဟာ ยินดีทําบินดามาริโซราเลตเกะโซยฉรอบโกแม่ยีเนซีบีซเวเนตบีซีมวยบลาวเลมาริบาตชามาริโมโหติพีดาจาลาบีลองๆโกอะตรือยีนีทาพีดาชีนะเนาะดาวมดิเนจรนพระเนบลาวยีนีเลบลาวจวนเลบลาวฉิงอยู่ทาเลจรนพระโกบลาวฉิดเลพระอะจรนบลาวฉิดเลไอ้ห่าดิตีซอกยากอบะหล่อมเล တီဆေ says, ာ hehe, ့မရေလီရှင်းရှစ်ကိုတီဆော့မခမီးတို့တအားတော့သက်ရှင်တော်ဝွင့်ကြီးတော်နော်သူတွုံးအောင်ဆလုံးနဲ့ကျွန်တော်တို့မိတ္တဟာရဘာလို့မလဲတီဆော့စကားပြောရအောင်ရင်းနှီးမှုကိုယူရအောင်အကျွမ်းဝင်ခြင်းကိုတွားရအောင်ချစ်ချင်းမေတ္တာကိုခံယူရအောင်ကိုကသူ့စိတ်ဝင်စားမှုပြရအောင်ဒီခါမှာသူရဲ့နောက်ဖျာသံခံပြောတဲ့ငါနာကိုချိကကြတော့ငါဒီထဲသင်တို့နာကိုချိကမယ်တဲ့ငါနာဝိုးဝင်းနေငါလည်းမင်းတို့နဲ့ဝိုးဝင်းနေမှာနော်ဆိုတဲ့အတိပဲ အဲ့တော့ကြီးမားတဲ့ပြဿနာခက်ခဲဒါစုတည်သွားတဲ့ကိစ္စမျိုးကျွန်တော်တို့ကနေ့စဉ်တက်တာမှာဒါမျိုးဖြတ်သန်းနေရတာပဲအဲ့တော့မဆုံးင်ရှိမဲပြဿနာခက်ခဲကိုးစီကိုးစီရှိချာသေးသလိုဖြစ်နေပြီဖြစ်တဲ့အိမ်တော်ကြီးသေးသလိုဖြစ်နေပြီဖြစ်တဲ့ဂျမ်းမကြီးသေးသလိုဖြစ်နေပြီဖြစ်တဲ့စီပွားကြီးလူမှုကြီးကာဏာအသီးသီးရှိပါလိမ့်မယ် ဘုទုလက်ထက်အားမလဲဖျားသည်လက်ထက်အလိုက်ပါကိုရောကျွန်တော်ကျွန်မတော့လှုပ်ကြည့်ပြီးဘာမှလှုပ်လို့မရတော့ဘူးကိုရောအခုဒီလိုဖြစ်နေတော်လဲကိုရောတခခုလှုပ်ရင်အကောင်းဆုံးပြန်ဖြစ်မယ်လို့ကျွန်တော်ကျွန်မယုံပါတယ်လို့မပြောလိုက်။အလိုက်ပါဆူတောင်းလိုက်ပါ။အောဝေးရစပြီးတော့ဖြစ်လာမေဆိုရာတွေ့ရပါလေ။ဖြစ်နေတဲ့အခြေမှစိတ်မပြတ်ပါနဲ့။နော်ဖရားမနောက်ကြတယ်ဆိုရာမရှိပါဘူး။ ကိုအလိုက်ပို့ပဲအရေးကြီးပါ။နော်ကိုအလိုက်တဲ့ရှေ့မှာသူစာပြီးကင်တွေ့ပြီးအားလုံးလောက်သွားပြီးပါလိမ့်မယ်ဆိုတော့နားလည်ရယ်နော်ဒီနေ့ကျွန်တော်ကျန်တာဖတ်တော့ဒါလေးကိုဆင်ရင်အောင်မိမာလီမာသားတို့ ਨੇ ခင်လာဇရုနဲ့ခင်ဖျားနေရင်းနီးတဲ့ထိတွေ့မှုရှိတဲ့ဒီပေါင်းသက်ဆက်ဆိုင်ရေးလေးကလည်းအရင်စကားပြောတယ်။ပြီးကိုရောချစ်တဲ့လာဇရုဆိုတာလေးကလည်းနားထဲမှာကြားရောင်းနေအခါမှာဒီနေ့ကျွန်တော်ဒီဖျားနေရင်းနီးတဲ့ ພະຍານແຈຂິກິນສົ່ງເມັດແດ່ສັດສາຍລີ້ໂກດີແຖມໂກອໍບາລໍວ່າເມັດຕີສອງປາດສັດສາຍອີ້ກະລະມາຕີສອງອີ້ດວາແດນໍລູລູຈင်းເນາະແມະແນ່ແນ່ວີດວາອີ້ອີ້ດວາແດນໍຈົກຈົກວີໄປແມະໂຟນມາເຊບບາບູຄໍເຫຼເປຍດາມາຊິຈ່າຍໄປເຖີດວາລະອີ້ດວາແດນໍອີ້ດວາຈົກຈົກມາກົງບິດາດາລະຜິດລະແດນໍແລ້ວພະຍານນິຊິນຊິນີດໍຕະຕາຕົ້ຍວ່າ ကိုဖျောက်ချစ်တယ်ပြောပါ I love you Jesus โ oh อ้ဖပ ah ါဖျ buy? Buy. That that ေ light, ာက်ကိုတော့ချစ်တယ်သခင်ရှူပြကိုတော့ချစ်တယ်ဝိညာဉ်တော်ဖျောက်ကိုတော့ချစ်ပါ यी ဆိုတော့ကြွပြောပါခမန်းနားလေလေမလေလေပြောပါတို့ကိုချစ်တယ်ဆိုတာဘယ်လိုဟာမျိုးလဲမသိဘူးမလို့ဦးသိစရာဖျောက်သခင်ကြီးကိုတော့ချစ်တယ်ပြောပါအဲ့ဒီချိန်မှာဟောပကံပြန်လာတယ်ငါလည်းတင်းုံချစ်တယ်တေဇာပေါ်အဲ့တော့ပြန်လာအဲ့တော့ကိုတို့အရင်တတ်မှုရှိတယ်ဆိုတော့တွေ့ရအဲ့အဲ့ဒီညာကအရာခတ်တင်းုံအကောင်းဆုံးပြန် ထိန်တော်မှအရာကအဲ့ဒီအရာဖြစ်တယ်ဆိုတာနာလိဘုရားတရားသူချစ်တဲ့သူဘယ်တော့မှဆုံးရှုံးမခံအရမ်းနာလိဘုရား